Yo. Hello. Oh my god, lie. Mingla game wa chino game ma pu lo ma phit ba. So di ni ma chino te game to li so pya daw ma ba. Te game to ye name li ya ro kha 9 phit ba. Kha 9 so ya ro myama lo pyan yin no. Khwe bo no, exhaustion khwe la. Exhaustion khwe myo sa bo no. Myama lo lo ba. So ro da te game li de khu ba. Di te game ya blaw di chaw sia kaung ma le bo no. Chino di ni ma sa bi so ji ba ma. Ma sa yin ma chino ye channel subscribe li lo pi ye ba. ကျေးဇူးတင်ပါတယ်ဘရာဒါ။အဲဆိုရင်ဆက်လိုက်အောင်ဆိုတော့ကဆာဝါဘီဘရာဒါဆာဝါဘီကာနိုင်ဆိုတဲ့တရင်လေးပါဆိုတော့စတက်ကင်းကိုနေလိုက်အောင်ခွေးတန်ရတွန်ပြီတဲ့ခွေးနမရတွန်ပြီတဲ့တွန်ပြီပျောက်သွား၃ဘက်ရှိပါပြီ။အိုးအဲကျွန်တော်အမီမသိလူတယောက်စီကနေမှဖုန်းဝင်လာပေါ့နော်သူ ਆ တဲ့ Embrace client မှာတဲ့ Embrace ဆိုတဲ့နာမည်နဲ့စေကံပေါ့နော်အဲ့စေကံကနေလိုင်းဖုန်းလိုင်းဆက်တာပါတဲ့ကျွန်တော်ခွေးနာမည်တွန်ပြီပေါ့နော်ဆိုတော့တွန်ပြီတို့သွားကြည့်လိုက်အောင်ဘောလုံးပြစ်လို့ရတယ်อ่ะ Oh shit တကယ်ပြစ်လို့ရတယ်อ่ะဘလို့ကောင်းမဘလို့ကောင်းမ What the fuck stop Okay okay ရပြီဘောလုံးလေးပြန်ရပါပြီဘောလုံး item shop မပြင်းနေအဲ့ဒါကြောင့်တော်ရုံကိုနိချွာဟာဘာလို့ဖုန်းလိုင်းနေပြတ်တော့ဒါဘူးယူအိုးရှစ်သွားပြီငါအများကြီးပြီးလို့မရဘူးငါမှာစတာမီနာပါတယ် fucking shit ပဲငါပြီးမှပြီးရမှာမလို့ hello ရှစ်ယုံကြည်တဲ့ကြည့် what the hell အော်ဒီနေရာမင်းတို့ကလေးတွေကောင်းတဲ့နေရာမဟုတ်ဘူးတဲ့ okay ကျွန်တော်ကောင်းလေးပေါ့နော်ကျွန်တော်ကငယ်ရွယ်တဲ့ကောင်းလေးပါโอเคပါမင်းခွေးကိုလိုက်ရှာနေရလားတဲ့ရှစ်ဒီကောင်းများဖမ်းထားလားမသိဘူး What ခွေးတရဒီနောက်ပိုင်းပျောက်တာများတယ်ဗောနော်ခွေးတွေပျောက်များတယ်တဲ့အဲငါထင်တော့တဲ့ရှိတ်တီးဆိုရယ်စေးကမ်းပါတဲ့တကူးလုံနေရလို့ထင်နေတဲ့ဂီယူဆိုင်တော့ကောင်းလေးတဲ့ဟုတ်ကဲ့ပါဗျာဘောလုံးနဲ့ပေါက်လိုက်ရတယ်ကောင်း What the hell sorry ခင်ဗျားပေါက်ဖို့မီရပါဦးဘောလုံးကြာမကောက်လို့ရတာဘောလုံးကြာမကောက်လို့ရတာ What the fuck okay ဘယ်မှာတော့အဲ့စီကန်အိုးရှစ်ဒီဘက်လာစိမ့်နေပဲဟာတွေ့ပြီငါစီဖုန်းလဲစတာ Embrace စီကန်ဝင်သွားလိုက်မယ်အာငါခွေးလေးတုံပြီးသွားရှာရမယ်တဲ့ဒီဘောလုံးလေးကိုခုကြံစားပြီးငါတေချာကင်ထားမှဖြစ်မယ်တဲ့ Okay ခွေးကလေးပါလားခွေးနဲ့ကြောင်ပေးအောင်ချစ်ကျွန်တော်ခွေးကိုချစ်ကြောင်နေမကြိုက်ပါဘူးကြောင်နေကဘယ်လိုကောင်းနေလဲမသိဘူးကြောင်နေကဘယ်လိုပြောမလဲเนี่ยกวาดจ้าได้กองนี่เนาะบ่าတော့ตายยงยงนี่มีเป็ดตัวนี่ฮะบ่าတော့မြန်မာနိုင်ငံမှာလာ What the fuck ยงนี่ဘုဘယ်ရောက်သွားလဲโอเคမပြီးနေยงนี่ฮะဒီอะไรบ่าတော့มีเป็ดนะဒီมาလဲမင်းเป็ดပါနေတယ်လို့စူတောင်းမိပါဗျာတကယ်ပြောကြောင်လည်းမရှိတော့ဘူး Hello Hello ဒီထဲဝင်ကြည့်အောင်လာပါတယ်တပုံလေးပါတယ်ဘာလားဒီဘက်ကောဒီဘက်ကဘာယူ Oh my god တနက်ငါကောက်လို့ရတယ် Oh my god Oh my god တနက်ကိုတွေ့ပါတယ်ဒါပေမဲ့တနက်ပြည်နေမတည်ပါဘူးသူကတနက်ပြည်နေမတည်ဘူးတဲ့အဲကြောင့်တနက်ယူလို့မရပါဘူးငါတို့မကင်ဘယ်လာကြောโอ้ my god မနိုင်ယူလဲပြီဘတ်စကတ်ဘောပြက်ကိုပြီဒီဘောတန်ချောင်းနေပါရောโอ้ဟောတွေးတွေကျုံဒီတွေးရဒီဘောကိုသွားတာအိမ်သားဘယ်သူအိမ်သားတက်နေအိမ်သားဘယ်သူအိမ်သားတက်နေ Stop it get some help okay အဲ့တော့တွေးတန်းလေးနောက်ကိုလိုက်လိုက်အောင်อ๋อตัวใหญ่ดีนะบาลุหลอมเมนตัวใหญ่นี่เราก็จนเราไล่จิไล่ไปซะดีๆอะดีนะมันปี้ตัวละคุยได้ยังโอ้ดาบายุดาบายิเด้งามจี้จินอยู่จี้อ่ะไปก้าวมาจี้เนใส่เป็ดเนี่ยดิเว้ยลาจี้ได้ถ้าบายุงงั้นถ้าบาเป้ตู้ยุงงั้นลั่นตัวเป้ว่าญาณาอีเดียว What the fuck မကောင်းစွာတောင်းလူမျက်နှာဖုံးကင်ထားတာ
တဘုံညာမိုက်လာ ਈ လာအော်မြေကွေးနော်အိုးဟိုတာမိုက်လန်းနေဒမ်ဒီကင်းညာမိုက်လာ ਈ လာဒါပဲရတော့လောကကြီးတဲ့โอเคโอเคဒီဘက်ကမီးပြန်တယ်ဒီဘက်တခန်းနဲ့မီးပြန်တယ်ဆိုတော့ဗလာတွန်ပြီးတဲ့အဲ့ဒါမင်းလာတယ်ဟာ I can't see anything နဲ့โอเคငါအဲ့ငါဒီဘက်ခန်းကိုငါမီးလင်းအောင်လုပ်မရအောင်အဲ့ကြောင့်ငါရဲ့ခွေးလို့ကဲလို့ရမှာဒီဘက်ကလာဒီဘက်ကလာခုနကလောကကြီးရတယ်နော်ငါတဲ့လောကကြီးဆိုတာဒါရလောကရုံးမယ်လောကရုံးဆိုလောကကြီးဟော့တပါလုံး few တဲ့โอเคငါ few ပဲနဲ့တော့တော့မှာကျွန်တော်လောတယ် few ကျွန်တော်လည်းမရှိရဲ့ဘာလို့လို့ရတယ်တော့မသိဘူး a few minutes later ဒီဒါမလားထိုးလိုက်မယ်အာ nice ဘူးဘိုင်ရို what the fuck ခုနဘာကောင်းကြီးပြတ်သွားတော့ hello oh what the hell hello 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 အငါခွေးတော်မီလားဘောလုံးလေးလမ်းပြလို့ရလားမရဘူး Oh my god အဲ့ဒါငါခွေးမဟုတ်ဘူးအဲ့ဒါငါခွေးမဟုတ်ဘူးဒါတုံပြီးတော့မဟုတ်တော့ဘူးဒါတုံပြီးတော့မဟုတ်တော့ဘူးဘာကောင်းရော Hello Oh my god လိုက်လိုက်လား Shit နောက်မယ်ပြီတကယ်လိုက်လာတာ Hello တုံပြီးတုံပြီးစိတ်ကိုရှော့ပါတုံပြီး Oh my god Oh my god ရှေ့ဘက်ကလမ်းပိတ်ထားတာ What the fuck ဘောင်းကြီးလာနေလဲမင်းငါဘယ်နှပေါ်အောင်လာလာလာလေမလား Hello This shit လာနေပြီ Shit အဘယ်နှဘောင်းဘယ်နှဘောင်းဒီအိမ်သားဒီအိမ်သားပဲပွင့်လာဒီအိမ်သားလည်းဝင်ပုံကွာဒီအိမ်သားဝင်ပုံအော်ရေရိုက်ပုံလို့ရိုက်ဒီကောင်လာနေပြီဒီကောင်လာနေပြီအဲခြေတန်းနေခြေတန်းနေမိသွားလာမသိဘူးငါ Oh no အဘလို့တော့ကြည့်ရပါဦးကြည့်ရပါဦး Maybe I can use Tommy ball အော်ငါဘောလုံးလေးတုံးလို့ရတယ်ဘောရော့ကွာအဲ့နောက်ကလာချင်ခွေးပြီးသွားပြီတကားပွင့်ကြည့်အောင်ရှစ်ဘာလို့လောင်မောင်းမဲနေအော်ငါတကားပွင့်ပြီဘရာဒါဝဒီကောင်ဒီလိုလုံနေအောင်ကျွန်တော်နောက်ကနေပြီးအောင်โอเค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 โลบิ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 โอ้โนဒီဘက်ကလည်းပြေးလိုက်ပြတပောင်ရုံလေးပါလားဟောခုနကလိုက်ခုနကငါတွေ့ရတဲ့ရုံလေးပဲ I should go back for Tommy Boy and might be you in the future what the fuck ဒီလောက် NM များတော့ဘာဖြစ်လို့ဘောလုံးပြန်သွားកောင်းအောင်မလို့ငါတို့ဘောလုံးပြန်သွားកောင်းအောင်မလားလာလာဘောလုံးပြန်သွားកောင်း shit အကောင်ကြီးမရှိတော့ဘူးလို့မောငါကြောက်တယ်ဗျငါကြောက်တယ်ဗျအကောင်ကြီးမရှိတော့မှငါလည်းစောင်းဝမ်းကြောက်တယ်။ဟယ်လိုမရှိတော့ဘူး။တွားပြီကွာ။ဒီငါနောက်မှလား။မဟုတ်ပါဘူး။ Okay ဘောလုံးကောက်မယ်။အဲ့ပြေးကြစို့။ What the fuck? ပြီးသွားလေ။ Shit. ပြေးပြီးသွားရ။ဘာလို့ဘာလို့time for playing เนี่ยซาวันก็มาเก่งอ่ะเราสนคุยกันได้อย่างได้ป่ะโอเคป่ะชิชิตีลงเนี่ยซาวันใหม่โอเคจีบไปเลยอารมณ์เจซินเต็มมาทีนี้ก็เลิกป่ะเว้ยตบอจาได้มีเลยไม่เลยมีป่ะตบอจาเลยส่วนเนาะจนไอ้วิดีโอไลค์ลงพี่แล้วจนไอ้ชานเนลซับสไครบ์ลงไปเลยป่ะรอบหน้านี่มาดีโหลမျိုးวิดีโอให้จีนเลยส่วนเนาะชานเนลซับสไครบ์ลงไม่ป่ะเนี่ยကြည့်ပေးလို့အားလုံးကျေးဇူးတင်ပါတယ်. See you in the next video. အားလုံးပဲ peace brother.